ဒီနေ့ကျွန်တော်တို့ကလေးငယ်များခင်ဗျာဘုကျောင်းဆိုင်ရဲ့အမှတ်တရစာအုပ်ကလေးများကိုဦးဒီယောင်းနေလို့ဇင်မှာပြေဝင်နေပါတယ်ကြာရွေးအခမ်းပြုပြောပြရဲ့အစီအစဉ်ကိုလာရောက်အားပေးကြပါလို့ဖိတ်မိ